အားလုံးဝင်မင်္ဂလာပါဒီနေ့မှာတော့ကျွန်တော်တို့ New Year တော့ငါလူဦးကြက်ချံကိုကျွန်တော်တို့ဘလို့ပြင်ဆင်ခဲ့လဲဆိုတာနဲ့ပြီးတော့လူဦးကြက်ချံနဲ့မှာရှိတယ်ပေါ့နော်ရဲဘော်တွေအစဉ်ပြေးစီဖို့အတွက်ကျွန်တော်တို့စားဝတ်တွေအစဉ်ပြေးစီဖို့အတွက်ကျွန်တော်တို့ဆိုင်ကင်းလေးတစ်ခုကိုကျွန်တော်တို့စတင်ခဲ့တယ်အဲ့တော့ကိုပိုင်ဆိုင်ကင်းလေးမှာဘာတွေကျွန်တော်တို့စိုက်ပျိုးခဲ့လဲဘလို့စိုက်ပျိုးထားလဲဆိုတာပြောပြပေးတော့မယ်ဒီပထမဆုံးအနေနဲ့တော့ကျွန်တော်တို့လူဦးကြက်ချံကိုကျွန်တော်တို့အရင်ပုံစံအနေနဲ့ဘယ်လိုမျိုးပုံစံကိုကြောင်းလဲလိုက်လဲဆိုတာပြောပြပေးတော့မှာဖြစ်ပါတယ်ဒီမှာလူဦးကြက်ချံကိုကျွန်တော်အရင်ကဒီမှာအစိမ်းဖက်တွေကာတာအဲ့ကောင်ကိုကျွန်တော်တို့ပြောင်းလိုက်တယ်ဗောနောပြောင်းပြီးတော့ဒီမှာဝက်ကတ်တွေပြန်ကာလိုက်တယ်ဒီမှာနောက်ရှော့အောက်ကလုံးဝအစိမ်းအပေါ်ကလေးခွက်ကြာဗောနောလေဝင်လေထွက်လဲကောင်းတယ်တော်ရနေဦးစိတ်တွေနွားတွေလည်းမဝင်တော့အဓိကတော့စိတ်တွေနွားတွေမဝင်ဖို့ပဲအရေးကြီးอ่ะเนาะအတွင်းမှာတတ်တည့်ရရှိတယ်ဒီမှာဝတ်တင်းလေးတွေလုပ်ပေးထားတယ်အဲတစ်ခါလေးကြာအဲ့မှာကျွန်တော်ပြတ်ဟိုတတင်းလေးကိုနှစ်ကောင်ဝတ်နေရရှိရမ်းချစ်ကြဥအနာတော့ကဲ့ရင်လည်းရမ်းလုပ်တယ်ရမ်းချစ်ကြတဲ့အဲ့လိုကြက်မာကြီးပေါ့နော်အခုကဒါသူတို့အပြင်မှာပဲနေတဲ့အချိန်ဆိုတော့အထင်မှမရှိသေးဘူးအပြင်မှာတော့အဲ့လိုပဲနေရာဆုံးရှောက်သွားပြီးတော့ဘယ်တော့မှနေရလာမသိဘူးအေးမကြဖန်နဲ့ကြမှာလေအေးပညာပညာအေးအဲ့လိုလုပ်နေဒါကတော့ကျွန်တော်တို့စိုက်ခင်းကိုပပလက်ကလာချန်စီယူပါတကယ်စိုက်ခင်းမှာဘာတွေစိုက်ထားလဲဘယ်လိုတွေစိုက်ထားလဲဆိုတော့ကျွန်တော်တို့2023မှာဘောနော်နှစ်သက်ပလန်နေနေချက်ချံပြီးတော့ကျွန်တော်ဒီမှာစိုက်ကင်းလေးလုပ်ထားတယ်ဒီဟာကမုံလာဘောနော်ဒီမှာဒီကောင်ကဒီနှစ်ခင်းကချက်မော်ဒီမှာသုံးခင်းရှိတယ်သုံးခင်းကကစွန်ဒီမှာတော့ဒါရဲဘုံနေလင်းမှာနေလင်းဟာဒီမှာရှိလောင်းနေတယ်ဆပင်းလေးဟောဒီဘက်မှာရှိတယ်ကျွန်တော်တို့ဒီဘက်မှာဒါပဲတောင်ရှိပေါ့နော်ပဲတောင်ရှိဒီမှာအပင်လေးတွေတောင်ပေါက်နေဒါသူအပင်နဲ့ထက်ရှည်လာကျွန်တော်တိုင်ဆိုင်ပြီးတော့ပဲဒီပေါ့နော်ပင်ပေါ်နွေတက်ဖို့လည်းကျွန်တော်လုပ်ပေးရအောင်ကျွန်ဒီမှာကတမီရောသာမသုံးထားဘူးမသုံးထားလဲဆိုတော့မီရောသာနေနဲ့ပထမဆစားခြင်းတော့ကျွန်တော်ပြိုးပေါင်တွေတူတော့စိတ်ချီးတွေပဲသုံးထားတယ်ပေါ့နော်အခုဒီမှာသူရေလောင်းနာပြီးွားရင်ကျွန်တော်မြေဩဇာထည့်မယ်မြေဩဇာဘာမှလဲဆိုတော့ဒီမှာကျွန်တော်ဝေးရှာတယ်မလို့ချက်ချီးပေါ့နော်ဒါကတော့ကျွန်တော်ရဲ့အထူးစပယ်ရှယ်လက်အိပ်ပါချက်ချီးတွေကျွန်တော်ချက်ချန်နေရင်တကြုံလာတယ်စိတ်ချီးလက်ပါချက်ချီးလက်ပါဒီဥစ္စာတွေအခုရေလောင်းပြီးွားလို့ရှိရင်ဒီအပင်တွေကိုလိုက်ပြီးတော့ထပ်ထည့်မယ်ပေါ့နော်မြေဩဇာနေနဲ့အခုကျွန်တော်စိုက်ခင်းကဘယ်လောက်ရှိပြီလဲစိုက်ခင်းကနှစ်ပတ်နပလောက်ရှိပြီနပလောက်နပလောက်ချင်းတွေပါအခုအပင်တွေကမြင်ရတဲ့အတိုင်းပဲပုံလာလေးဆိုဒီလောက်ဖြစ်နေပြီပေါ့နော်စားလို့ရတော့ပဲပေါ့နော်ဟဲ့ဟဲ့အချမောချမောတော့နည်းနည်းတေးသေးတယ်ဒါကကစုံအနေထားပါ냐ကစုံကဒီမှာတော့လည်းနည်းနည်းတေးသေးတယ်မျိုးသားထည့်ပြီးရင်တော့နည်းနည်းပူပြီးတော့ကြည့်လာမယ်လို့ထင်တယ်ကြိုဒီမှာပပလေကိုချန်စီယိုခတ်တာပါနော်အဓိကတော့ကြက်ချန်နဲ့တွဲထားဖြစ်တဲ့အတွက်ကြောင့်မို့လို့ကြက်တီးဝင်ပြီးတော့ဒုက္ခပြီးမှဆိုလို့ဒါတော့မှလူလင့်လစ်တလို့မျိုးလှုပ်သွားသေးတယ်ဒါကျွန်တော်ပြတ်ဒီမှာဒီမှာဆိုတာကြက်ရက်သွားပါနော်ကျွန်တော်တို့ဒီမှာအပင်လေးချမောင်ပင်လေးတွေလစ်သွားပြီဥပမာတစ်ခွက်ရှိတယ်ဒီမှာလည်းလိုပဲ။ကျွန်တော်မတိလိုက်တဲ့အချိန်တွေမှာပေါ့နော်ဖြစ်သွား။ခဏဆိုရင်ဆိုတလောက်ပဲ။တနင်္ဂနွေနေ့လောက်လွှတ်ထားပြီးလိုက်ရင်စိုက်ကင်းတစ်ခုလုံးကုန်သွားလားမသိဘူး။ဒီကျွန်တော်တို့ဒီမှာခြံစည်းကိုအမြင်ရတယ်လောက်လောက်ရှိရလား။လောက်လောက်ရှိရ။အဲ့ဒီဟာအပေါ်ကနေပြန်ပြီးတော့အထဲကိုဝင်တယ်။ရက်နေလိုက်ပေါင်းထုတ်လို့ရှိရင်လည်းအဲပြန်ပြီးတော့အပြင်ကိုပြန်ထုတ်သွား။အဲ့တော့နည်းနည်းလေးတော့လူကအချိန်ပြီးကြည့်တယ်။ကျုံလာတဲ့ကြက်ချီတွေကျွန်တော်မျောတာထည့်နေပါလေအလဲမျောတာဘလို့ထည့်တစ်ချက်ကြီးလိုက်မယ်နော်တက်လို့တော့မဟုတ်ဘူးရှောက်လို့တည်း
ဒါကြရင်နှင်းကြမယ်ဒီကောင်လေးပြုံသွားမယ်ဒီတော့ဒါဖြစ်သွားမယ်အင်းလေဒီကတော့ကတော့ကတော့ကလည်းနှင်းနေလို့ကတော့ပဲအဓိကထည့်တာပေါ့နော်ဟိုကောင်လေးကစိတ်ကိစ္စမရှိဘူးကတော့ကအမြန်ကြီးမှကတော့ပလိန်စားလို့ကတော့လဲရပါဘူးကတော့လဲရတော့တယ်ကတော့လဲတော့ကောင်းတယ်အားကြောင့်ကတော့အမြန်ကြီးတော့Nice. A few moments later. We know. I don't know. Second, I need you. But I'm not doing. Yeah, lah. Eh. What? Just a moment. Just a moment, lah. Just a baby. Ah, bro. Just a moment. Yeah, baby.弄你吧，喂。